Okay ဒီကကျွန်တော်တို့ time scale သုံးပြပုံလေးလာကြည့်အောင်နော်ဒါဆိုဒီမှာဒီဘက်မှာဆိုရင်ဒါဒီဟာကိုကျွန်တော်တို့ကကျုံးချက်လုပ်လို့ရတာပေါ့နော် Okay အဲ့လိုမျိုးလေးလုပ်လို့ရတယ် Okay ဒီတော့ဒီမှာဟို view ကိုသွားလိုက်မယ်နော် view ကိုသွားပြီးဒီ time scale ကိုလည်းကျွန်တော်ရွေးလို့ရတယ်ဒီ time scale ကိုဒါ day နဲ့ကြည့်မယ်ဒါ day နဲ့ကြည့်တာပေါ့နော်week နဲ့ကြည့်မယ်ဒါ week နဲ့ကြည့်လိုက်တာပေါ့နော်ဒါ month နဲ့ကြည့်မယ် month နဲ့ကြည့်မယ်month ဆိုဒီလိုကြီးဖြစ်သွားပြီဟုတ်ပြီနော်လာနေ Okay 3 month ဆိုဒီလိုလေး Okay အဲ့တော့မှာဟိုဖြစ်တယ်ဒီမှာ time scale ကိုဒီမှာကြည့်လိုက်ကြအဲ့မှာ time scale button ပေါ်လာလိမ့်မယ်ဟုတ်ပြီနော် time scale button ဒီမှာ time scale ဒီမှာ time scale ကိုဒီမှာဟိုဖြစ်လို့ကြည့်လို့ရတယ် Okay နော် Okay ဒီမှာဒါတိုင်းအဲ့လိုမျိုးပဲ time scale ကိုထပ်ပြဟိုဖြစ်တယ်ဒီပေါ်မှာ right click နေလာဒီပေါ်မှာလည်းကျွန်တော်တို့က time scale ဆိုပြီးတော့ဒီမှာပေါ်လာလိမ့်မယ်ဟုတ်ပြီနော် Okay အဲ့မှာ time scale ဆိုပြီးပေါ်လာပြီအဲ့ time scale မှာဆိုဒီမှာ top tire ရှိမယ် Okay နော်ဒီမှာ middle tire ရှိမယ် bottom tire 3 တန်းလုံးကိုမြင်ကျင်တယ်ဆိုရင်တို့ကဒီမှာ bottom မှာတော့အသေးစိတ်ပို့ပြီးပြတာပေါ့နော်ဒီမှာ bottom မှာဆိုအသေးစိတ်ပို့ပြရတယ်မှာဒီမှာ top မှာတော့ဒီမှာ top Okay ဒါ middle မှာဆိုရင်ဒီမှာလနဲ့ပြတယ်bottom မှာဆိုရင်ဒါလည်းအဲ့လိုမျိုးအဲ့ဒါကိုတို့က3တန်းလုံးမြင်ကျင်တယ်ဆိုရင်ဒီမှာ3 tire ဆိုပြီးတော့ရွေးလို့ရတယ်ဟုတ်နော် top middle bottom ဆိုပြီးရွေးလို့ရတယ် Okay အဲ့ဒါဆို3တန်းလုံးပေါ်လိမ့်မယ်ပေါ့နော်အဲ့တော့ပြန်ပြတော့သူ့ရဲ့ default အတိုင်းသူကအချိန်ရတော့ဒီမှာ2တန်း3တန်းဖြစ်သွားပြီပေါ့နော်3တန်းဖြစ်သွားပြီအဲ့ဒီမှာ3 tire မှာဆိုရင်ဒါ top tire မှာဘာနဲ့ပြမလို့ပေါ့နော်အဲ့ဒီမှာ month နဲ့ပြမလားအဲ့မှာ quarterly နဲ့ပြလိုက်မယ်အဲ့ဒီမှာ quarterly ပြသွားပြီအဲ့တော့ middle tire မှာတို့ကဘာနဲ့ပြတာလဲလနဲ့ပြထားတယ်ဟုတ်တယ်နော်bottom tire မှာကျတော့အဲ့ဒီမှာ third of month ပေါ့နော်အဲ့လိုလေးပါအဲ့ third of month မှာဒီမှာ BME ပေါ့နော် level လေးနဲ့ဒီမှာပြထားတယ် Okay နော်အဲ့တော့မှာ third of month မှာနောက်ထပ် week နဲ့ပြခြင်းတယ်အဲ့ဒီမှာ week ပတ်တွေနဲ့ဒီမှာပြောင်းသွားပြီ Okay အားမို့ day တွေနဲ့ပြခြင်းတယ်ဆိုဒီမှာပို့ပြီးတော့ဒီမှာဖြစ်သွားပြီ Okay နော်အဲ့လိုမျိုးဒီမှာ third of month နဲ့ပဲကြည့်ထားလိုက် Okay အဲ့တော့ third of month မှာဒီမှာ third of month ကြည့်လိုက်တဲ့အချိန်မှာဘာပြတယ်ဆိုတော့ဒီမှာ BME ပေါ့နော် BME ဆိုတာကbeginning B က beginning အစပေါ့နော် M က middle E ကအဆုံးပေါ့နော်အဲ့ဒါတော့3တန်း okay လုပ်လိုက်မယ်ဆိုဒီမှာ okay လုပ်လိုက်မယ်ဆိုရင်ဟောဒီမှာပေါ်လာပြီဟုတ်ပြီနော်ဒီမှာ time scale မှာအဘော quarterly နဲ့ပြတယ်မှာလနဲ့ပြတယ်အောက်မှာအဲ့လအောင်မှာ3ပိုင်းပိုင်းပြီးတော့အစအလယ်အဆုံးပေါ့နော် BME နဲ့ဒီမှာထပ်ပြီးတော့ပြတယ် Okay နော်အဲ့လိုမျိုးကျွန်တော်တို့ကသေးစိတ်ထပ်ပြီးတော့ဒီ time scale ကိုကျွန်တော်တို့က3တန်းပေါ်ပြင်လို့ရတယ် default အနေနဲ့ကတော့2တန်းပဲပေါ်တာပေါ့နော် Okay